Grand Suite Room က California Pro နဲ့ပေါင်းစပ်ထားပြီးအမြင်တတ်မြင်မှစွာပါဝင်တော့ One Man ကိုကျန်းမာလှပပေးရပေါ့ပြီးတော့အသားအယူကြီးနေသေးလေ Grand Suite ညရင်တောက်လိုက်မလာရှိရနေ့ကအမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်ရှေ့တောင်ပိုင်းရှိကမ်းခြေနယ်ဂိုက်400กว่าမှာရှိတဲ့ရေကန်တကန်တွေကိုလေငင်းတစင်းပြတ်ကျခဲ့တာကြောင့်လူငါးဦးသေဆုံးခဲ့တယ်လို့အာဏာပိုင်တွေကပြောပါတယ်။ဒေသစံတော်ချိန်ညနေ3နာရီခွဲလောက်ကအင်ဂျင်နှလုံးတက်ပိုက်ပါလေငင်းတစင်းဟာအုတ်ကီချိုပြီးရေကန်ထဲသို့ပြုတ်ကျသွားခဲ့တာဖြစ်တယ်လို့ဗဟိုလေကြောင်းပြန်သန်းမှုဆိုင်ရာကြီးကြပ်ကိုယ်ကိုင်အဖွဲ့ FAA ရဲ့အဆိုအရသိရပါတယ်။အဲ့ဒီလေငင်းဟာတန်ပါပီပီဆိုင်ရာလေစိတ်ကနေထွက်ခွာလာခဲ့ပြီးတောင်ပိုင်းကမ်းခြေမျိုးဖြစ်တဲ့ပါဟိုဂီမျိုးရဲ့လီစိတ်ကိုဥတီပြန်တန်းလာခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။ပန်ဘီချ်ကောင်တီရဲ့ဥပဒေစိုးမိုးရေးရုံးကတော့ပြက်ကျလေရင်တဲကနေရုံလောင်းငါးလောင်းကိုရှာဖွေတွေ့ရှိခဲ့တယ်လို့အတည်ပြုခဲ့ပါဗျ။အုတ်ကီချိုပီရေကန်ဟာဖလော်ရီဒါပြည်နယ်ရဲ့အကြီးဆုံးရေချိုကန်ကြီးဖြစ်ပြီး35မိုင်ခန့်ရှည်လျားတယ်လို့သိရပါဗျ။လက်တလောမှာတော့အမျိုးသားသေယူပို့ဆောင်ရေးဘေးကင်းလုံခြုံမှုဆိုင်ရာကြီးကြပ်ရေးအဖွဲ့နဲ့ FAA တို့ဟာအဲ့ဒီဖြစ်စဉ်အပေါ်စုံစမ်းစစ်ဆေးမှုတွေပြုလုပ်လျက်ရှိတယ်လို့သိရပါဗျ။